ရခိုင်ပြည်နယ်မြောက်ဥခရိုင်ကျောက်တော်မြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုဘိုးဌာန Community Center ခန့်မှ၌ကလေးအလုံးသမားပါပြောင်ရေးအသိပညာပေးတော်ရှုကိုယနေ့နေနဲ့ဆင်နိုင်ရှင်ကယခုလိုပဲဆွေးနွေးတော့ခဲ့ပါတယ်ခင်ဗျာနော်တော့ကြောက်လို့မျိုးနေလို့ဒီလိုမှာတော့ဆက်ဆောင်တယ်မျိုးနေဦးတည်ပါရှိအညမဲ့တော့ဟုတ်ပါဗျာလေလောသမဆိုတာဘာကိုခေါ်ပါလဲလေလောသမဆိုတာဥဒီကဖွင့်ထုတ်လာတဲ့အသက်ရဲ့နေရခြင်းဥဒီကဖွင့်ထုတ်လာတော့အလောင်းမျိုးစောတာလောင်းနေရခြင်းဥဒီကဖွင့်ထုတ်လာတော့အသက်ရရှိတယ်လေနောက်တိုင်းနေရာကြီးအလောင်းမျိုးစားနဲ့သမတ်အလောင်းချင်းကြောင့်အလောင်းလောင်းနေပြီးခလေးကံကိုဖွင့်ထုတ်မှုနဲ့ဆိုင်ပိုင်ဆိုင်ရာပေါင်းတော်မှုတို့ကိုကျက်ကျက်ကျေရှင်းတော့ဆိုင်ပိုင်ဆိုင်ရာပေါင်းတော်မှုတို့ကိုကျက်ကျက်ကျေရှင်းတော့ဆိုတော့ဟုတ်ပါဆရာဒီတော့ဘောနစာသင်ကြားရပြီယူမှာစာမတင်ရလို့လုံးလုံးနေတာဟာဘယ်သူမှတောင်းမရှိပါဘူးဆရာအဲ့ဒါကိုအရေးကြီးလို့ရနိုင်ပါတော့နော်ရေးယူမယ်ဆိုရင်ဒီကိုပါမယ်ကြည့်နေပါဘူးဆရာကလေးတော်မှုနေခြင်းစာတင်ကြားရမယ့်အပြင်မှာစာမတင်ပေးအလုံးလုံးနေရလို့ဘယ်သူမှတောင်းမရှိတယ်ဆိုတော့ကျွန်တော်တို့ဒီကလေးသူငယ်များနဲ့သက်ဆိုင်ရဥပဒေမျိုးဥပဒေအမိမှန်ကြရှင်းရောက်ဖို့လက်နာရတဲ့အားလုံးကတာဝန်ရှိတယ်တာဝန်ရှိပါတယ်ကလေးသူငယ်အလောက်လောက်ကိုင်းရဲ့အလောက်ပုံမှာမူတည်ပြီးတော့ကျွန်တော်တို့သက်ဆိုင်ရဥပဒေနဲ့ရည်ရွယ်ကြပါတယ်ဥပမာကျွန်တော်တို့အလောက်လုံးတော့ဥပဒေအလောက်လုံးမှာအလောက်လုံးတစ်ခုနဲ့ပတ်တိုင်းအလောက်လုံးတော့ဥပဒေဆိုင်ရတဲ့အလောက်ဌာနဥပဒေကလေးသူငယ်ပိုင်းများဆိုင်ရဥပဒေဒီဥပဒေတွေကိုရည်ရွယ်ကြပါတယ်ဟုတ်ပါတယ်ကလေးတို့ဟာဘုနာမိသားစုစားဝေးနေရတဲ့ဒီပြည်မနေလို့ရရမစိုးဘုနာအော်ဘေးအသက်ရမှာလုံးလုံးနိုင်ပါသလိုပေါ့အလုံးလုံးတိုင်ဖို့အတွက်ပေါ့နော်အသက်ရပိုင်းချောင်းကိုတော့တမန်ထားပါဘူးဆရာဟုတ်ပါဘူးကလေးတို့ဟာမိသားစုတို့အစောင်းမနေရတဲ့မပြတ်မနေအလုံးလုံးတိုင်လို့ဆိုရင်သစ္စာလေးနဲ့ပြည်ပြီးမှပဲအလုံးလုံးတိုင်မှာသစ္စာကပတ်ပုံနဲ့ရှင်အောင်ရေဖတ်ပြီးချက်တော့ပါသစ္စာလေးနဲ့မပြတ်ဘဲအလုံးလုံးတို့မရကြအောင်ကိုကျွန်တော်တို့အလုံးလုံးရရဲ့ပုံမှန်နိုင်စင်မှာစံများနဲ့အလောက်ဌာနနဲ့ဥပဒေပုံမှန်စက်တုံးမှာကြာထင်တာပါဘုရားဟုတ်ကဲ့ပါခုလိုတင်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာဘုရားကျေးဇူးတင်ပါတယ်